調査ရခြင်းခက်ခဲခြင်းမရှိတဲ့နေရာဟာတန်မာမှုမရှိနိုင်တဲ့နေရာပဲဒီတော့調査ရတဲ့နေရာခက်ခဲတဲ့နေရာမှာနေထိုင်ပါအခက်အခဲတွေထဲမှာအခွင့်အလန်းဆိုတာတွေရှိတယ်။ဒီတော့အခက်အခဲတွေနဲ့ကြုံတွေ့လာပြီဆိုရင်အခွင့်အလန်းတွေကိုရအောင်ရှာပါ။ကိုနေခြင်းတဲ့ဘဝမျိုးကိုနေလိုက်ခြင်းဟာကိုလိုအပ်တဲ့တတိဖြစ်တယ်။ဒီတော့ကိုနေခြင်းတဲ့ဘဝထဲမှာကိုနေထိုင်ပါ။ကိုမျက်နှိုးတဲ့အရာတွေရဲ့နောက်ကိုလိုက်ပါ။တက်နေတဲ့အချိန်တွင်းမှာစိတ်ချမ်းသာမှုမရှိရင်ကိုဟာတောင်တိတ်ပေါ်ရောက်လဲပျော်မှာမဟုတ်ဘူးဒီတော့တောင်ကိုစတတ်ပြီဆိုကြတဲ့ကစိတ်ချမ်းသာမှုအပြည့်နဲ့တက်ရမယ်အမှောင်တွေထဲကိုကိုယ့်ကိုဆွဲသွင်းခဲ့တဲ့သူတွေကိုယေရှုတင်တင်နေဘာကြောင့်လဲဆိုတော့သူတို့ဟာကိုယ်အလင်းရောင်တွေဘလို့ရှာရမလဲဆိုတာကိုသိဖို့အတွက်နီးလန်းနေရနိုင်ဖို့အတွက်တင် जा ပေးနိုင်တဲ့ဆရာတွေဖြစ်လို့ပဲဘယ်တရားကိုဖြတ်တန်းရမယ်ဘယ်တရားကိုမီးရှို့ပြရမယ်ဆိုတာကိုလေ့လာနိုင်ခြင်းကဘုရားမှာအခက်အခဲဆုံးအရာတွေကတစ်ခုပဲလောကမှာအခက်အခဲတွေနဲ့ကြုံတွေ့မှကိုဟာဘယ်လိုလူစားမျိုးလဲကိုဟာဘလောက်ထိတန်မာတယ်လဲကိုဘသူလဲဆိုတာကိုသိနိုင်မှာအခက်အခဲတွေနဲ့မကြုံတွေ့မချင်းတော့ကိုဘလိုလူလဲဆိုတာသိနိုင်မှာမဟုတ်ဘူးကြာရှုံးမှုဆိုတာကအောင်မြင်မှုရဲ့ဖြစ်စဉ်တစ်ခုလို့မြင်ကြည့်လိုက်စမ်းပါအဲ့ဒါဆိုရင်ကိုရဲ့ဘဝဟာနေပြောသွားလိမ့်မယ်ကိုတွေးနေတဲ့ပုံစံတွေကိုပြောင်းလိုက်စမ်းပါပိုကောင်းတဲ့ဘဝတစ်ခုကိုရလိမ့်မယ်တချို့သူတွေဆိုလို့ရှိရင်တွေးနေတဲ့ပုံစံတွေကမကောင်းတဲ့အတွက်ဆိုးတဲ့ဘဝတစ်ခုကိုရထားကြတာအခုအကောင်းဆုံးလှုပ်ဆောင်နိုင်စမှာအခုအကောင်းဆုံးလှုပ်ဆောင်နိုင်ခြင်းကခဏနေကြရင်ကိုယ့်ကိုအကောင်းဆုံးဆိုတဲ့နေရာကိုပို့ပေးလိမ့်မယ်အဆိုးဆုံးတွေကိုသာလှုပ်ဆောင်ကြည့်မယ်ဆိုရင်ခဏနေမှာကိုကိုအဲ့ဒီအဆိုးဆုံးနေလှုပ်ဆောင်ခြင်းကအဆိုးဆုံးနေရာကိုပို့ပေးလိမ့်မယ်ကိုရဲ့ဘေးနားမှာရှိနေတဲ့သူတွေဟာအကောင်းမြင်တဲ့သူတွေဖြစ်ဖို့လိုတယ်ပြီးတော့ကိုရဲ့ဘေးနားမှာရှိနေတဲ့သူတွေဟာသူတို့စစ်မှန်တဲ့ပုံစံအတိုင်းနေနေတဲ့သူတွေဖြစ်ဖို့လိုတယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေရွေးများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ